အားပဲမင်္ဂလာပါညီတို့ channel ကနေကြိုဆိုပါရစေအခုကျွန်တော်ဝင်ပြသွားမယ့်အကြောင်းအရာကတော့လုံးဝအရေးကြီးတဲ့အချက်လက်တစ်ခုဖြစ်ပါတယ် Facebook အပုံပြvụတိုင်း feature fan တဲ့အချက်လက်ဖြစ်ပါတယ်ဘာဖြစ်လို့ဆိုတော့ဒီဟာကိုနှိမ့်မိတာနဲ့ကျွန်တော်တို့အကောက်ကပြတ်သွားမယ်ဒါမှမဟုတ်လည်းပြင်ရမယ်ဆိုတာရာခိုင်နှုန်းဖြစ်နေပါတယ်အဲ့ဒါကြောင့်မလို့ဒီဟာအရာကိုလုံးဝမလုပ်ပင်ပါဘူးဘာဖြစ်ဆိုတော့ကျွန်တော်တို့ဒီ Facebook အကောက်မှာအဲ့ဒါဘာခေါ်လဲဆိုတော့identity confirmation လို့ခေါ်ပါတယ်အဲ့ဒါလုပ်ပြီးတာနဲ့ကျွန်တော် Facebook အကောက်ကပျောက်သွားပါလိမ့်မယ်ပြတ်သွားပါလိမ့်မယ်ဘာလို့ဆိုတော့ကိုကသူတို့တောင်းဘလို့เนาะအချက်လက်တွေစာရွက်စာတမ်းတွေမပေးနိုင်ဘူးဆိုလို့ရှိရင်ကိုရဲ့အကောက်ကဒီလူကအတူဖြစ်ပါတယ်ဆိုပြီးတော့သူတို့ကခွေးဒီဖက်မှတ်ပြီးတော့သူ့အကောက်ကိုပိတ်လိုက်နိုင်ပါတယ်အဲ့ဒါကြောင့်မို့လို့เนาะလုံးဝဒီဟာကိုမလုပ်ပင်ပါဘူးအဲ့ဒါကကြတော့ဘယ်နေရာမှာရှိလဲဆိုတော့ဒီမှာပေါ့နော်ဒီအကောက်ပေါ့နော်အကောက်ပြီးလို့ရှိရင်ဒီမှာ settings and privacy okay ဒီမှာ settings and privacy ပေါ့ပြီးရင် settings ကိုနောက်တစ်ခါနှိပ်ပြီးတာနဲ့ဒီမှာ privacy ကိုပြင်နောက်တစ်ခါနှိပ်ပြီးတာနဲ့ account settings ကိုနောက်တစ်ခါနှိပ်ပြီးရင်ဒီနေရာမှာအောက်ဆုံးကပေါ့နော် identity confirmation ဆိုတာရှိဆိုတော့ဒီနေရာကိုကျွန်တော်တို့ identity လောက်လိုက်လို့ရှိရင်ကိုယ့် account ကပြတ်သွားနိုင်ပါတယ်အဲ့ဒါကြောင့်မို့လို့ဒီနေရာကိုဒီမှာ view လုပ်ကြည့်ပါနော် view ပဲလုပ်ကြည့်ပါနော်ဒီမှာဆိုတော့ဘာတောင်းမလဲဆိုတော့ confirm your identity we will walk you through a few steps to get started confirming your information မေးမှာအစုံပဲမေးမယ်ဆို how do we know နော် how do we store your ID what types of ID we accept control the storage ဆိုတော့စာဖတ်ပြင်းပေါ့နော်အရင်များတဲ့ procedure တွေနော် procedure အရင်များတော့အကောက်ပြန်ရဖို့အတွက်ဆိုတော့နေပါတယ်အဲ့ဒါကြောင့်မို့လို့ Facebook မှာမလုပ်ခဲ့တဲ့အရာတခုကဒါပဲဖြစ်ပါတယ်နော်ဒီအရာတခုကိုလုံးဝမလုပ်ပါဘူးအားလုံးပဲအခုလိုကြည့်ရှုပေးရကျေးဇူးများတင်ပါတယ်ဒီဗီဒီယိုကို channel family လို့ထင်ပါဆိုရင်ကျွန်တော်ဗီဒီယိုကိုlike follow like and share လုပ်ပေးဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်